အားလုံးပဲမင်္ဂလာပါ MyTV မြန်မာမှပြန်လည်ကြိုဆိုပါတယ်ဟုတ်ကဲ့ဒီနေ့တော့ကျွန်တော်ဆောင်းပါးလေးတစ်ပုဒ်ပြောသွားမယ်ပေါ့နော်အဲပြီးလို့ရှိရင်ဟိုမှာခရန်တွေကတဲ့တိမ်မှုကတော့တက်လို့ပါဆိုပြီးတော့မှကျော်စိုးကလောင်းနေတယ်နောက်မြင်းချံကလည်းကျွန်တော်တို့ PDF တွေစိုးမှုထားတဲ့ကိစ္စနဲ့ပတ်သက်ပြီးငိုကြွေးနေတာပေါ့နော်အဲအဲ့ဒါလေးပြောမယ်ပေါ့နော်အဲ့တော့ကျွန်တော်အရင်ဆုံးဆောင်းပါးလေးတစ်ပုဒ်ကိုကျွန်တော်ပရိသတ်ကိုတင်ဆက်ပြီးသွားပါမယ်အဲဆောင်းပါးကဆရာလာဆိုးဝေရေးထားတာပေါ့နော်အဲဆောင်းပါးရဲ့နာမည်ကတာမညောင်ညစစ်မှုရန်ဘောအဖြစ်ဖြတ်တန်းခဲ့ရတဲ့တူတဲ့နာမည်ကအဲဘယ်သူလဲဆိုမင်းအောင်လှိုင်ပေါ့နော်မင်းအောင်လှိုင်ကဒီဘူလောင်းတန်တန်းစင်ပွဲအခမ်းအနားတိုင်းမှာသူ့ရဲ့အရာရှိလောင်းတွေကိုဒီနိုင်ငံကအားကိုးရမယ်ရဲရင်ထူးချွန်တဲ့စစ်တီကောင်းတွေဖြစ်လာဖို့အမြဲပြောလေးရှိတယ်เนาะဒါပေမဲ့သူကိုယ်တိုင်ကတက်တန်းတစ်လျှောက်တိုက်ပွဲကြီးနှစ်ပွဲပဲဆင်နွှဲမှုခဲ့တဲ့လူတစ်ယောက်ပေါ့เนาะဒီကာဝေးဦးစီးချုပ်ဘဝအထိဒီလိုမျိုးတာမညောင်ညဒီအချင်းမျိုးနဲ့တက်လန်းလာခဲ့သူအဲ့လိုလူဆိုလို့မှဒီ AR ရဲ့အင်္ဂလိပ်ပိုင်းကဏ္ဍမှာရေးထားတာတွေ့ရဲ့အဲ့တော့ရှင်ရန်ထွက်ခါနေတိုင်းသူကသူ့ရဲ့အင်ကြီးရှေ့ကမြေပုံထည့်တဲ့အိတ်ထဲမှာသူကဗုဒ္ဓရုပ်ကတော့တည်တည်လေးကိုသူကအမြဲထည့်ပြီးယူဆောင်လေးရှိတယ်။အဲအဲ့လိုလိုမျိုးပေါ့နော်။အဲသူက1989ပိုတင်တန်းကြောင့်အမှတ်စဉ်အဲ1989ပိုလောင်းတင်တန်းအမှတ်စဉ်ပေါ့နော်။ DSC 19စင်းចောင်းစင်းသူအဲចောင်းစင်းစင်းချင်းပဲသူကမော်ပြီးအခြေဆိုင်တဲ့အဲအဲ့တော့ရှမ်းတနက်ကင်တည့်ရင်ပေါ့နော်။အဲအခုတော့ခမရ313အဲအဲ့လိုသူတာဝန်ချပေးခြင်းခံရတယ်။အဲတော့တမရဟောင်းဦးသိန်းစိန်လည်းအလားတူပဲပွဲဥထွက်အိုက်တက်မှာပဲတာဝန်ပေးခံရတယ်။နောက်ခင်ညွန့်လည်းတက်ခွဲမှုအဖြစ်နဲ့အိုက်တက်မှာတာဝန်ထမ်းဆောင်ခဲ့ဘူးလေအဲ့တော့အဒီနေရာမှာဂျုံလို့တစ်ခုပြောပြမယ်ကျွန်တော်တို့အရင်တော့ချင်းတက်တို့နော်ဒီလိုရှမ်းတနက်ကိုင်းတိုင်ရင်တက်တို့အဲ့အဲ့လိုမျိုးတွေကျွန်တော်တို့တိုင်းသားနာမည်တွေနဲ့တိုင်ရင်တွေရှိတယ်အဲ့တော့အဲ့တိုင်ရင်တွေကိုဒီစစ်အာဏာရှင်တွေကရွေချက်ရှိရှိဖျက်သိမ်းပြလိုက်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီလိုတိုင်းသားနာမည်တွေနဲ့ရှိနေတဲ့တိုင်ရင်တွေရှိလို့ရှိရင်သူတို့တစ်ချိန်မှာပုံကန်လာမှာကြောက်တာပေါ့အဲ့ဒီမှာအိုက်တက်တွေကိုပြောင်းလိုက်ပြီးမှခမရရောခလာရရောပြောင်းလိုက်ပြီးမှအဲ့တူကိုအကုန်လုံးခွဲထုတ်လိုက်တယ်။ဒါကတော့ရွေချက်ရှိရှိလုပ်ခဲ့တာပေါ့နော်။အဲ့တော့1989မှာဒီတမခွန်ခွန်ဌာနချုပ်ဒီဦးစီးကုကဲမှုနဲ့အဲ့တုန်းကတော့ဗိုလ်ချုပ်ထွန်းကြီးဦးဆောင်နဲ့စစ်ပွဲပေါ့နော်။အဲ့စစ်ပွဲကမင်းရနိုင်စစ်စင်ကြီး။အဲ့ဒီမှာမင်းအောင်နိုင်ကရှမ်းတနက်ကန်တက်ရင်အဲရှမ်းတနက်ကန်တက်ရင်မှာပဲသူကအဲ့မှာဗမာပြည်ကွန်မြူနစ်ပါတီတွေနဲ့အဲ့တန်လွင်အရှိချမ်းအခုတော့ဝါပြည်နယ်မိုင်းလာပေါ့နော်။အိုင်လာနဲ့မော်ဖဒေတာများမှာသူတိုက်ခိုက်ရတယ်။အဲဒီအချိန်တုန်းကသူကအသက်က23နှစ်ပဲရှိသေးတယ်။မင်းအောင်လိုင်ကအဲတုန်းကသူတာဝန်ယူခဲ့တာထောင်လိုင်းရဲ့အရာရှိပေါ့နော်။ထောင်လိုင်းရဲ့အရာရှိဖြစ်နေတာဝန်ယူခဲ့တယ်။ဒါပေမဲ့အဲလိုတိုက်ပွဲကြီးထဲမှာပါခဲ့ပေမဲ့သူ့ရဲ့တာဝန်ကဘာလဲဆိုတော့သူကသူအဲ့တိုက်ပွဲတွေသူကဂုံယူဝင့်ကြွားစာနဲ့သူကပြောလို့ရှိတယ်။ဟာငါဘောငါဒီအဲမိုင်းလာတို့ဒီမော်ဖတို့တိုက်ပွဲမှာသူတိုက်ပွဲတွေဝင်ခဲ့တယ်ပေါ့။ဒါပေမဲ့သူကအဲတုန်းကအဲသူကအဲ့လေဆိုထောင်လိုင်းရေးအရာရှိအနေနဲ့သူကတာဝန်ထမ်းဆောင်ခဲ့ရအဲ့တော့တရင်ဌာနချုပ်ကနေပြေးပို့တဲ့တရင်တွေကိုတရင်မှုကိုပြန်ပြီးတော့အစီရင်ခံရတဲ့အလုပ်တစ်ခုပဲလုပ်ရတာเนาะဟိုလိုမျိုးကြီးအသက်ဆုံးပြီးတော့မှဝင်တိုက်လို့ဘာလို့သူကအဲ့လိုအရေးချင်းမျိုးမရှိခဲ့ဘူးအဲ့လိုအတွေ့အကြုံမျိုးမရှိခဲ့ဘူးဗိုလ်ချုပ်ထွန်းကြီးက1987မှာနာမည်ကျော်ဒီကုန်းလုံးရဲ့40တိုက်ပွဲကြီးကိုဦးဆောင်ဆင်နွှဲခဲ့တဲ့လူဖြစ်တယ်အဲ့ဗိုလ်ချုပ်ထွန်းကြီးကဒီမြမမျိုးကိုကျုံဝင်မသွားရေးပေါ့ဗျာเนาะအာဝယ်ပြီးခဲ့တဲ့ဒီဂုံရောင်ထုံးပြောင်းနဲ့တမိုင်းအစင်လာရှိခဲ့တယ်ဆိုတော့ဗိုလ်ချုပ်ထွန်းကြီးအကြောင်းကိုရေးသားခဲ့တဲ့ဒီကလောင်အမီပေါ့နော်မောင်ဆက်တွေခေါ်အဲဘုံမူကြီးညွန့်ဆွေရဲ့စာအုပ်မှာမင်းအောင်နိုင်သူအမှားစာရေးဦးတယ်အဲအဲ့ဒီအမှားစာမှာရေးပြီးခဲ့မှလည်းအဲ့ဒီစာအုပ်ထဲမှာသူ့ရဲ့အခန်းကဏ္ဍကအနည်းချင်းပဲပါတယ်အဲ့တော့မင်းအောင်နိုင်ကဒီမင်းရအောင်စစ်စင်ရေးအပြီးမှာရန်ကုန်အဝေးတင်တက္ကသိုလ်မြန်မာစာဌာနကတိကနော်ခေါ်မနဲ့ကျူကျူလာနဲ့လက်ထပ်ခဲ့တယ်ပေါ့နော်အဲ့ဒီမှာသားသမီးနှစ်ယောက်ထုံးကားတယ်အဲ့တော့မင်းအောင်နိုင်ကအာနာသိန်းတာပေါ့ဗျာနော်သူ့သားကတော့ပါလေတင်နာသိန်းနေပေါ့နော်အဲ့ဒီလိုအခြေအနေမျိုးပေါ့ဒါပေမဲ့ဗိုလ်ချုပ်ထွန်းကြီးရဲ့အဲကုန်းလုံးကဗိုလ်ချုပ်ထွန်းကြီးဆွမ်းဆောင်ခဲ့တဲ့ကုန်းလုံးကမင်းအောင်နိုင်ရဲ့ခေါင်းဆောင်မှုအောက်မှာတော့နှစ်ပတ်တောင်မကြောက်ဟုတ်လားတော်လိုင်းအင်အားစုကြီးများတဲ့ဒီလက်ထဲကိုအချက်တပွဲအကျိုးနဲ့ပေါ့နော်ဒီတမိုင်းကိုအဲသူကိုယ်တိုင်မော်ကုန်းရေးထိုးခဲ့တာပေါ့နော်အဲ့တော့အဲ့တော့မကသေးဘူးဒီရှမ်းမြောက်ဒေသမှာလည်းနောက်ထပ်တိုက်ပွဲတွေအလီလီသူရှုံးခဲ့တဲ့အတွက်ကြောင့်မို့လို့သူ့ကိုနာမည်တစ်ခုရပါတယ်ဗာလဲမြောက်ရှုံးအဲမြောက်ရှုံးလို့နာမည်ရပါတယ်အဲဒေါ်စန်းစုကြည်ရဲ့လက်ထက်အစိုးရလက်ထက်မှာဒီရန်ကျင်ပင်ဆိုတဲ့အကောင့်နဲ့ဒီ Facebook မှာဒီ
လက်ရှိပေါ့နော်ကာချုပ်မဲအောင်နိုင်ကိုမဲအောင်နိုင်ကဒီအသက်ဆုံးပြီးတော့တိုက်ခိုက်ဘူးတိုက်ပွဲအမိကိုပြောနိုင်လားပြောနိုင်တဲ့ကောင်စင်ကတ်ဟိုတသိန်းဖြည့်ပေးမယ်လို့စိန်ခေါ်ခဲ့ဘူးလားရှိတယ်အဲ့တော့အဲ့ဒီ post ကိုမြင်ပြီးတော့သူမင်းအောင်နိုင်ရဲ့ဘတ်တော်သားပေါ့ဗျာမင်းအောင်နိုင်လက်အောက်မှာမှုထမ်းခဲ့တဲ့အဲ့ပိုကြီးဝင်းကိုကနေပြီးတော့ဒီတက်ချုံနဲ့အတူတွဲခိုက်တယ်တွဲပြီးတော့တိုက်ခဲ့တယ်ဒီဝါခတဲ့ကွန်မူရာတိုက်ပွဲအဲ့ဒီအမိနဲ့သူကစာအုပ်တော့ထုတ်ဝေခဲ့တယ်ပေါ့ဗျာနော်အဲ့ဒီမှာအဲ့ဒီရေးတဲ့လူရဲ့ရွေချက်ကမထမြောက်ပဲဘာဖြစ်သွားလဲဆိုတော့အဲ့ဒီမှာမင်းအောင်နိုင်ရဲ့တိုက်ခိုက်ရေးစွန့်ရင်ညံဖြင်းမှုကိုဖော်ထုတ်လိုက်တယ်လို့ဖြစ်သွားတာပေါ့ဗျာနော်အဲ့ဒီမှာမင်းအောင်နိုင်ရဲ့အယူသွေးမှုတွေနောက်အဆောင်အယောင်လက်ဖွဲ့တွေအားကိုးနေမှုတွေဒါတွေပေါ်လွင်သွားတာပေါ့အဲ့စာအုပ်ထဲမှာက1989 KNU ကိုတိုက်ခဲ့တဲ့ဒီဝါခါတစ်တိုက်ပွဲမှာမင်းအောင်နိုင်ကသူကဗိုလ်ကြီးအဆင့်ပဲရှိသေးတယ်။နော်အဲ့ဒီတိုက်ပွဲကမြန်မာထိုင်းနယ်စပ် KNU တို့ရဲ့ဒီဝါခါတစ်စခန်းကို1989တစ်နှစ်လုံးညီပါတိုက်ခဲ့ရပါမယ်လေစခန်းကိုသိမ်းပိုက်ရရှိခဲ့ခြင်းမရှိဘူး။အဲ့တော့ KNU တို့ရဲ့အမြောက်ဆန်နေဒီကြည်စံနေကြားမှာမင်းအောင်နိုင်ကသူ့ရဲ့ရင်ဘတ်မှာလွယ်ထားတဲ့ဒီမြေပုံထည့်တဲ့စာအုပ်အိတ်ကထဲမှာဗုဒ္ဓရုပ်ပေါ်ရတဲ့သူ့အန်နီမကြောက်အောင်အမြဲလို့သူကထားရှိခဲ့တဲ့လူတစ်ယောက်ပေါ့နော်။အဲ့တိုက်ပွဲမှာလည်းသူကိုယ်တိုင်ဥဆောင်ပြီးရိုးချုံတိုက်ခိုက်ခြင်းမျိုးမဟုတ်ဘဲနဲ့သူကလက်အောင်ငယ်သားတွေကသူ့ကိုအကာအကွယ်ဘယ်လိုပေးထားရတယ်ဆိုတဲ့အကြောင်းကိုဝင်းကိုကအဲ့ဒီစာအုပ်မှာရေးထားတာပါလာတယ်။အဲ့တော့နောက်ပြီးတော့ထူးခြားတာအဲ့မှာပါလဲဆိုတော့တရက်ရှည်တန်းထွက်တဲ့အချိန်မှာမွေတကောင်ကပေါ့နော်ဝင်းကိုရဲ့ဘိုက်ကိုဖြတ်သွားတာဖြတ်သွားတော့တွေ့လိုက်ရအဲ့မင်းအောင်နိုင်ဟာဒါနမိတ်ပြတာပဲဒီစစ်စင်ရင်မှာမင်းဘာပဲလုပ်လို့အန်နီမရှိတော့ဘူးအဲ့လိုမျိုးသူအားပြီးခဲ့တယ်။အဲ့တော့အဲ့ဒါကိုကြည့်ချင်းအားဖြင့်မင်းအောင်နိုင်ကအယူအသီးဒီလိုမျိုးအတိတ်နမိတ်တွေကိုမျက်စိမိတ်ယုံတဲ့လူဆိုတာထင်ရှားတယ်ပေါ့နော်နောက်ထပ်ထင်ရှားတဲ့တာဒကာတစ်ခုက2020ရွေးကောက်ပွဲမတိုင်မီဒီဖေဖော်ဝါရီလ28ရက်နေ့ပကံမှာရှိတဲ့ထင်းလို့ထီးလို့မင်းလို့ပေါ့နော်ဖះကိုသူ့ရဲ့မိသားစုကထီးတော့တင်လူခဲ့တယ်အဲ့တော့အဲ့ဒါကတော့2021မှာတမရဖြစ်ယူရီမန်းမျိုးမှာအခုလို့အပြုတ်လုခဲ့တာပေါ့နော်အာနာသိမ်းပြီးနောက်ပိုင်းမှာလဲမာရဝီဇီယာဒီထိုင်တော်ရုပ်ပွားတော်ကြီးဆောက်လုပ်ကိုးကွယ်တယ်နောက်စင်ပြူတော်နဲ့ဒီဗရံမြားကြီးလဲဗရံမြားကြီးကိုလဲသူမရရအောင်ယူခဲ့တယ်ပါတာကြီးအခမ်းအနားမှာလည်းရရရသဘောမျိုးနဲ့အဲဒီရန်သူဘောဗျာအောင်ဖို့အတွက်အောင်မီလို့သူကအမြဲကြွကြော်လေးရှိတဲ့လူတယောက်ပေါ့နော်အဲ့လိုကြွကြော်နေမိလဲဒါမဲ့လက်တွေ့မှာဒါဇင်ပေါင်းများစွာရှိတဲ့မြို့တွေကသူ့လက်ထဲရနေပြီးတော့မှကျွန်တော်တို့တော်လိုင်းကြီးလက်ထဲကိုအချိန်တော့တူတွင်းမှာနော်ဒါရောက်ရှိသွားတာပေါ့နော်ဒါသူမနေထိန်ချုပ်ရတဲ့အခြေအနေမျိုးဖြစ်လာတယ်ပေါ့နော်အဲ့လိုမျိုးပေါ့ဒါကိုကြည့်ချင်းအားဖြင့်တခါကဒီတိုက်တိုင်းအောင်လို့တမိုင်းတွင်ခဲ့တဲ့မြမတက်မရောကိုဒါသူကိုယ်တိုင်ဖြတ်စည်းခဲ့တာပေါ့တွေ့ရမှာပေါ့နော်အဲ့တော့သူကပါလဲသူ့ရဲ့နာမည်ကတာမညောင်ညစစ်မှုရန်တပူပေါ့နော်တာမညောင်ညစစ်မှုရန်တပူဆိုတာဒါဆရာလာဆိုးဦးကဆောင်းပါးလေးတပူရေးထားတာကိုကျွန်တော် sharing လုပ်တာပါအဲနောက်တစ်ခုကတော့ဒီမြင်းကြံနဲ့ကျွန်တော်တို့399မှာဖြစ်သွားတဲ့ကိစ္စပေါ့နော်အဲကိစ္စနဲ့ပတ်သက်ပြီးတော့မှဒါကျော်ဆိုးဦးရဲ့လောင်နေတဲ့အတန်လေးကိုကျွန်တော်တို့နားထောင်အောင်ဒါကတော့မြင်းရခိုင်မှာ PDF တွေလက်ချက်နဲ့အချိန်ကြီးသွင်းမြင်ကြနေရတယ်မြန်မာနိုင်ငံရဲ့တပ်ဖွဲ့ရဲ့အခြေအနေပါရှင်းပါတယ်ကျွန်တော်ပေးတဲ့ကောင်းစရာလဲမြင်းရခိုင်နဲ့ကျွန်တော်တို့ဒရဲဦးခိုင်ပေါ့ဗျာအဲ့တော့ဒရဲဦးခိုင်မြင်းရခိုင်ကတော့ပုံများတာပေါ့မြင်းရခိုင်မှာ PDF တွေလက်ချက်နဲ့အချိန်ကြီးသွင်းမြင်ကြနေရတယ်မြန်မာနိုင်ငံရဲ့တပ်ဖွဲ့မြန်မာနိုင်ငံရဲ့တပ်ဖွဲ့ကျွန်တော်ကတကြိမ်နဲ့ဆိုတော့ကျွန်တော်တို့ကဒါကျွန်တော်တကြိမ်နဲ့လို့ပြောပဲအခုကခင်ဗျအချိန်ကြီးဖြစ်နေပြီအချိန်ကြီးသွင်းမြင်ကြနေတာဒါပဲပေါ့ဘာလို့လွဲနေလဲဘာလို့လွဲနေလဲကျွန်တော်မသိဘူးအဲ့တော့လွဲလို့ဒီလောက်ထိအချိန်ကြီးသွင်းမြင်ကြနေတာမြင့်ရခိုင်မြင့်ရခိုင်မှာကျွန်တော် PDF တွေလက်ချက်နဲ့ကျွန်တော်တွေးမြင်ကြားခဲ့ရတဲ့ရတ္တဖွဲ့ဝင်တွေကလည်းမနှဲပါဘူးလက်ရှိကျွန်တော်ရတ္တဖွဲ့ဝင်တွေကမျိုးပေါ်ကနေပြီးအခြားသောဒီမြင့်ကြံမျိုးကနေအခြားဘက်သူဆက်သွယ်တာလမ်းတွေကိုထွက်ဖို့တောင်မှတော်တော်လေးဝက်ခက်ခဲရှိတယ်။လုံုံရရတယ်မထွက်ရတဲ့အနေအထားဖြစ်နေပြီ။ထို့သူပဲဒီမြင့်ကြံကခိုင်မျိုးအဲ့မြင့်ကြံမျိုးပေါ်မှာရှိတဲ့ဒီနိုင်ငံဝန်ထမ်းတွေကလည်းမလုံခြုံမှုကိုစတင်ပြီးခံစားနေရပြီ။မြင့်ကြံရဲ့အခြေအနေနဲ့ပတ်သက်ပြီးကျွန်တော်ပြီးခဲ့တဲ့3လ4လကကျွန်တော်တို့တင်ပြခဲ့ပါတယ်။ဒီလိုအခြေအနေတွေဖြစ်လာမယ်လို့ကျွန်တော်အကြံဉာဏ်တင်ပြခဲ့ပါတယ်။တင်ပြလာတဲ့အတိုင်းပဲအခုလက်ရှိကြည့်လမ်းပိုင်းမှာကျွန်တော်ရတ္တဖွဲ့ဝင်တွေသွားတယ်လမ်းပိုင်းမှာပြစ်ခတ်ရတယ်မှောက်တယ်အကျဉ်းချင်းဖြစ်နေပြီအကျဉ်းချင်းမြင်းကြခရိုင်က PDF တွေ PDF တွေမြင်းကြခရိုင်မှာ PDF တွေလက်ချက်နဲ့တွေးမြေကြနေတဲ့ရတ္တဖွဲ့ဝင်တွေတွေးမြေကြခဲ့တဲ့ရတ္တဖွဲ့ဝင်တွေအင်အားမနေတော့ဘူးဒုတိယအများဆုံးကကျွန်တော်ဒရဲဦးခရိုင်မြင်းကြခရိုင်နဲ့ဒရဲဦးခရိုင်မှာ PDF တွေလက်ချက်နဲ့အကျဉ်းချင်းတွေးမြေကြတာမနေတော့ဘူးအဲ့တော့ဘာတွေဆက်လုပ်မလဲဒီတိုင်းပဲဆက်သွားမှာလားဘာတွေဆက်လုပ်မှာလဲအဲ့တော့ဒီပြူကမဟာပြူကလည်းဘယ်သူတွေအားသာနေတာလဲသိပေါ့ဘယ်သူကလည်းဒီကိုရဲ့ရန်သူတို့တတ်မှတ်တာဆိုဘသူကကင်းတော့ကတော်နေတာလေအရှင်းပြောတော့ဒီဖြစ်စရာကျတော့ညံ့လို့ခံရတာပဲညံ့လို့ခံရတာပဲအပီဒီယက PDF ဆိုတဲ့လူကလည်းထမင်းစားတာကျွန်တော်တို့မြန်မာနိုင်ငံရဲ့တပ်ဖွဲ့ဝင်တွေဆိုတာလည်းထမင်းစားတာပဲဗျအတူတူထမင်းစားတာဒီနေရာမှာကျွန်တော်တို့ကိုကမတော့ပါဘူးနဲ့ကိုကအယူအတုတ်ခံနေရတော့တော်တော်လေးကိုမြင်မကောင်းတော့ဘူးအဲ့တော့ကျွန်တော်တို့ဖြစ်စဉ်ကိုတင်ပြပေးပါမယ်PDF တွေကထမင်းစားတယ်အသားစားတယ်နော်မင်းတို့ရဲတွေစစ်သားတွေက
စံကြမ်းစားတယ်အယူကြိုက်တယ်အဲ့ဒါကွာတယ်ကျော်ဆိုပြီနော်ပြီးခဲ့တဲ့မေလ17ရက်နေ့မနက်7:00နာရီအချိန်ကဗန္ဒနာတိကြီးမြင်းကြခရိုင်မြင်းကြနဲ့မြို့သားလမ်းတော့ရွာကကျွန်တော်တူရင်းဖို့ကြေးွာနဲ့တိတ်ယုံကြေးွာအဲ့ဒီကြားထဲမှာကျွန်တော်တို့မြန်မာနိုင်ငံရဲ့တပ်ဖွဲ့ဝင်များစီးနင်းလိုက်ပါလာတော့ကလူကာရင်ပေါ့ဗျာအဲ့တော့ကလူကာရင်နဲ့တော့တွားတယ်တွားတဲ့ခါမှာဒီ PDF တွေကနေပြီးတော့ပြစ်ပါတယ် PDF တွေကနေအဲ့ဒီကားကိုပြစ်တယ်ပေါ့ဗျာအဲ့ဒီကားကိုပြစ်တဲ့ခါမှာအဲ့ဒီကားပေါ်မှာလိုက်ပါလာတယ်ရဲတပ်ဖွဲ့ဝင်တွေဒါကြာဆုံးခဲ့ပါတယ်ရဲတပ်ဖွဲ့ဝင်တွေအားလုံးကျွန်တော်တို့6ယောက်အဲ့ဒီမှာကားကလူကာကားပေါ်မှာ6ယောက်6လုံးပေါက်သွားတယ်အပီပဲပေါက်သွားတယ်ခင်ဗျ AC ပဲအကြိမ်ကြိမ်ဖြစ်နေပြီနော်အကြိမ်ကြိမ်ဖြစ်နေပြီဒါကကျွန်တော်ဒီမှာကျွန်တော်မြန်မာနိုင်ငံရဲ့တပ်ဖွဲ့လို့ကျွန်တော်တက်ပြောပါတယ်ဘာကြောင့်လဲဆိုတော့အကြိမ်ကြိမ်ဖြစ်နေလို့ပြောတာကျွန်တော်တို့ကသတင်းတွေကိုတနင်္ဂနွေလုံးမှာရှိတဲ့သတင်းတွေကိုကျွန်တော်ပြန်ပြီးတော့ပြောတနင်္ဂနွေလုံးမှာပြောကြတဲ့သတင်းတွေအများကြီးပဲတို့တော့လည်းပဲကျွန်တော်တို့ကအဲ့ဒီအောင်ပြန်ပြီးတော့အရေးကြီးမဲ့ဆိုတဲ့သတင်းတွေကိုကျွန်တော်ပြန်ပြီးကောင်းထုတ်ပြီးတင်ပြပေးတာဖြစ်ပါတယ်အဲ့တော့ရဲတပ်ဘုံဝင်6လုံးပေါက်သွားတယ်အဲ့ရဲတပ်ဘုံဝင်တွေကင်ဆောင်တဲ့ကင်ဆောင်တဲ့ကျွန်တော်တို့ဒီ MA1 တနတ်တလက် MA2 တနတ်တလက် MA3 တနတ်တလက် G3 တနတ်တလက် Type 81တနတ်တလက် MA5 ပြန်စတိုတလက်ပြီးကျွန်တော် 5.56G 96တော့ 7.62G 219တော့ကြည့်ပြီးပြောပါဆရာရဲ့ဘလို့ဖြစ်တာတော့ဘလို့ဖြစ်တာတော့ကြီးပေါက်7ခုဖုံးလေးလုံးပါဝါမတစ်လုံးစကားပြောဆက်တစ်လုံးနဲ့ပတ်စံတွေပါသွားတယ်ကဲကဲမြရှိဒီဒီကမြအဲ့မှာကြီးရမနေဘူးပဲကမြကြီးရ2ခုပေါင်းဆိုရင်ကမြဝါရှိတယ်200ကျော်ရှိတယ်ကမြအဲ့200ကျော်ကဲကမြလူတက်မယ်ဆိုရင်200ကျော်လောက်တက်လို့ရတယ်မနေဘူးပဲကမြမနေဘူးပဲရတဲ့ဘုံဝင်တယ်ကမြပြည့်စင်အောင်မရဘူးတနာကြီးပါပြီးတော့ကမြငုတ်တော့မပြောပါအဲ့တော့နီးမြွာမဟာပြွာဘလူးလေးတားနေတာလေရှင်းရှင်းလေးပဲကမြကမြဗျာဟိုနားကြီးကသွားတော့ဗျာကမြဒီကားတယ်လုံမမလုံကြုံတာပြောလိုက်လေနီးပြီးတော့မှာပြီးတော့ပြတူတာတော့လို့မြင်ရတယ်။မင်းနဲ့တိတ်နေရမယ်။မလုံးကြုံတာခင်ဗျ။တွားလို့ရရင်ဒီကနေ့တဘုံကြီးပါပဲနော်။အဲ့တော့နောက်ဆုံးမြာခင်ဗျ4ကားနဲ့4ကားနဲ့တွား4ကားနဲ့တွားပြီးတော့အဲ့မှာဘေးမှာခင်ဗျတဲအိတ်တွေခံခံရတော့အဲ့မှာကျွန်တော်ပြစ်ပေါက်တနက်ပြစ်တာအပေါက်ထားခင်ဗျဘယ်ကောင်းမှကတ်လို့မရဘူး။ဟုတ်တယ်။အာကျော်စိုးဦးနဲ့ကျော်မျိုးမင်းကိုကာချုပ်ရာလူပေးရမှာ။ကျွန်တော်ကတော့ပေးထားတယ်ကျွန်တော်ကကာဝေးဦးစီးချုပ်ကကျော်မျိုးမင်းဒုတိယကာဝေးဦးစီးချုပ်ကကျော်စိုးဦးငါတော့ပေးရကျော်စိုးဦးနော်။မင်းဘာတွေကမပေးရ။အခုကအဲ့လိုမဟုတ်ဘူးခင်ဗျာလေ။မောက်နေအမြင်ညမှာမောက်နေမလဲဘယ်ရတဘုတ်ဝင်နေပြစ်လို့ PDF တွေမောက်တာမဟုတ်ဘူး PDF တွေပြစ်လို့ရတဘုတ်ဝင်နေမောက်နေအချိန်ချင်းဖြစ်နေပြီအချိန်ချင်းကိုဖြစ်နေပြီအဲ့တော့ထိုးတူပါပဲ February 22ရက်နေ့ကလည်းကျွန်တော်တို့ဒီမြင်းကြခရိုင်နဲ့ထိုးကြီးနဲ့မြင်းကြချင်းကိုကားလမ်းရွာကြီးကျွော်ရဲ့အဝင်းအဲ့တော့ဒီအဲ့ညမှာရင်းနှင်းပြက်ရှိတယ်အဲ့မှာကျွန်တော်ဘုံကြီးကအပြစ်ခံရတယ်အဲ့ဘုံကြီးကပြစ်ခံတဲ့ခါမှာကျွန်တော်ဒီဘုံကြီးတစ်ပါးနဲ့အမျိုးသမီး2ယောက်စုပေါင်း3ယောက်နေရာမှာပဲပွဲချင်းပြီးသေသွားတယ်နောက်တစ်ခါဒီ January 22ရက်နေ့ကမြင်းကြခရိုင်မြင်းကြမြို့နဲ့တောင်မူကြီးွားနဲ့စင်ကိုကြီးွားကြတော့အဲ့မှာကျွန်တော်ဒီမြင်းညာစီမင်းကိုကားလမ်းပေါ်မှာတော့အဲ့မှာရှိတဲ့ဒီရတဖုံးဝင်နေလိုက်ပါလာတဲ့ကားပြက်ခတ်ခံရတယ်အဲ့မှာဆိုရင်ကျွန်တော်တို့ကားမောင်းတဲ့အရသာတယောက်ရတဖုံးဝင်9ယောက်အဲ့မှာပဲမောက်တယ်ခင်ဗျာခင်ဗျာတွေ့ကြည့်လိုက်ခင်ဗျာလူမနေတော့ဘူးရတဖုံးဝင်နေမှာခုခင်ဗျာအနည်းဆုံးတော့တွေ့တာပဲခင်ဗျာဟိုဟာဖြစ်နေပြီဟိုမနေ့က6ယောက်17ရက်နေ့က6ယောက်ပြီးဇန်နဝါရီလ22ရက်နေ့က22ရက်9ယောက်17ယောက်ခင်ဗျာ17ယောက်ဖြစ်ခဲ့တယ်ဇန်နဝါရီလ29ရက်နေ့မှာမြင်းညာမြို့နယ်ကွင်းဆိုင်ကြီးွားအုပ်စုမကြီးသမားကြီးွားအဲ့ဒီဘက်မှာဆိုရင်လည်းပဲကျွန်တော်တို့ဒါတပ်ဖြတ်ခံတဲ့မြို့သားလောင်းတွေတွေ့တယ်ပြီးသွားရင်ကျွန်တော်တို့ဒီမြင်းချံမြို့နယ်တက်ကြဲချင်းကြေးွာအဝင်ဝပြမြို့သားနယ်ဒီနဘူးဝိုင်းတွာကားလိုက်အဲ့မှာလေလောင်းမြန်လူသတ်မှုထက်ဖြစ်တယ်ပြီးရင်ကျွန်တော်တို့ဒါမင်းကုန်းကြေးွာမှာတောင်ဝထမ်းဆောင်တဲ့ရဲ3ယောက်အဲ့မှာကျွန်တော်တို့ပေါက်တယ်ပေါက်တယ်မနေဘူးကမအချိန်ချင်းဖြစ်နေပြီအချိန်ချင်းတော်တော်လေးကိုကြည့်မကောင်းတော့အဲ့တော့မြင်းချံပါကျွန်တော်တို့ PDF တွေတုတ်တယ်လို့ရှင်မဒီနာပဲချင်းမပြောမယ်တော်တော်လေးကြည့်မကောင်းဘူးကြည့်လို့ကောင်းတယ်ကောင်းရင်ဝင်ကြည့်လို့ကောင်းသလားငါဆိုခဏခဏပြန်ကြည့်တယ်အဲ့ဗီဒီယိုဖိုင်မသိလားဝင်ငါတင်လို့ကနော်စင်စာကြီးပါဆိုလို့တင်လို့မရလို့ကြည့်လို့ဘလောက်ကောင်းတာကောင်းတာ PDF တွေပြလို့ရဲတဲ့ဝဖွဲ့ဝင်နေပေါက်တာခင်ဗျအချိန်ကြီးတစ်ခါမောက်ရင်9ယောက်တစ်ခါမောက်ရင်6ယောက်တစ်ခါမောက်ရင်3ယောက်ကဲမနေတော့နီးပြီးတော့မှာပြီးတော့ဘလွတ်တာနေတာလေဘသူတွေကကင်းတော့တော်နေတာလေဒီမှာရှိတဲ့ဒီမှာရှိတဲ့ဒီသတင်းပေးတွေကိုဘာဖြစ်လို့မဖော်ထုတ်နိုင်လဲအများကြီးပဲအများကြီးပဲတော့အဲ့မှာလေးရတဲ့အများကြီးပဲအဲ့တော့ဒီခွဲဆက်တွေကိုမလိုက်နိုင်ဘူးဆိုရင်တော့မြင်းကြခရိုင်နဲ့တရက်ဦးခရိုင်မှာခင်ဗျရတပ်ဖွဲ့နဲ့မောက်နေမှာပဲအမောက်ပြီးရင်ဘာဖြစ်လဲရတပ်ဖွဲ့နဲ့မောက်တဲ့နေရာလာတယ်ပြီးရင်ကျွန်တော်လုံချုံတပ်ဖွဲ့နဲ့ဝေါ်ဆိုလာတယ်လာပြီးအဲ့ညမှာအဲ့ညမှာကျွာနီမှာရှိတဲ့လူတွေကိုကျွန်တော်စေလာကြီးလှုပ်တယ်ပြီးရတော့ဘယ်အောင်မှမသိဘူးအဲ့ညရွာတွေကလူတွေတော်တော်လေးစိတ်ဆင်းရနေကြပြီတော်တော်လေးစိတ်ဆင်းရတယ်ပြီးရတော့မိအောင်မဖမ်းပဲနဲ့ခင်ဗျဒီတပုတ်ဒီစစ်သွေးကြွားရောမိအောင်မဖမ်းနဲ့အဲ့ဒီလာပြီးရတဲ့ဒီရတပ်ဖွဲ့နဲ့အပြစ်ခံရတဲ့နေရာပေါ့ဗျာအပြစ်ခံရတဲ့နေရာမှာရှိရွာတွေပဲပြဿနာရှာဒါတော့မလှဘူးဗျာဟုတ်ခုတ်တာတခြားထိရတခြားဖြစ်ဖြည်းဖြည်းပြောပါမင်းကလေလေကောင်းထွက်နေဦးမယ်ကျော်စုပ်ကလည်းဖြည်းပြောလူဖြစ်တာတော့မင်းကလည်းခုတ်ချင်တာလားခုတ်မယ်ဆိုလဲခုတ်ထိမှာလားထိမယ်ဆိုလဲထိ
aku alu pilih, aku kau akan macam siapa macam, ahi di jeda bawah ni, aku ahi di sama jeda bawah ni mau ni, lama jeda bawah ni, pilih aku pilih mau lagi, mau lagi apa, oh, lu nyuruh punya jauh lah, jauh jauh, ahi nama je jual, biar tanah leh sah, biar tanah luar luar ni dia, aku pilih dia kau macam awi macam, ahi ni jadi sah sah ni, dejoma jauh di bawah, iau ni macam siapa, iau ni macam di bawah jenaruh, kuat siapa, jadi jauh ni sah ni, jadi jauh ni jele jauh osu siapa, kalau ahi jele jauh osu sah ni. แต่ที่พม่าตอนนั้นที่พี่บอกมาตัวอะไรเนี่ยตัวอะไรมาตัวคู่นี้จวารีชีหรอวะเนี่ยไอ้เจ้าสังเกตุดูเป็นเส้นตัวเลยสังเกตุกงกรรมมาทากันเนี่ยเป็นอย่างสั้นลิ้นเนี่ยเจริญจงตัวไอ้เจ้าอัตตาเยาว์เว้ยอัตตาเยาว์เว้ยก็มีไอ้เจ้าเว้ยเออไอ้ลูกฤษีเนี่ยไอ้ลูกฤษีเนี่ยเราเนี่ยเนี่ยเขยันยาเราก็มีไอ้เนี่ยเขยันมาเจ้าพ่อเนี่ยก็มีปีเดียวโตดังมันเนี่ยเราก็มีโตดังเจ้าพ่อเนี่ยอยากพ่อเลยมันเนี่ยเราตะขา
ရွေးပေါ်မှာအဆုံးမြတ်ပေးနိုင်တဲ့ပုံကိုယ်တွေဒီစစ်သွေးကြွားတွေကိုလာတုတ်တင်နိုင်မှာလားဒီတိုင်းပဲကျွန်တော်တို့ဟာလာမှောက်နေဦးမှာလားကျွန်တော်မသိဘူးဒါတော့ကျွန်တော်ဆက်ကြည့်ရမှာဖြစ်ပါတယ်အဲ့တော့မှောက်နေအချင်းချင်းဖြစ်နေမနေတော့ဒါကျွန်တော်တို့ဒီကာလာလေးကိုပဲကျွန်တော်စဉ်းစားတွေ့ပြတာအဲ့တော့ဒီရဲ့ရှေ့မှာလောလောမင်းကိုကိုကိုဦးပြန်ခေါ်လိုက်ကာဆာရာကိုကိုကိုဦးပြန်ခေါ်လိုက်စဉ်းစားရအများကြီးရှိသေးတယ်အများကြီးရှိသေးတယ်အများကြီးကိုရှိသေးတယ်တော်တော်လေးတော့အချင်းနေဆိုးသွားပြီမြင့်ကျန်ရဲ့အချင်းတွေကတော်တော်လေးကိုဆိုပြီဒါပေမဲ့ရဲတွေထွက်တာလည်းမှောက်တာထွက်တာလည်းမှောက်တာအဲ့တော့ဒီတရင်ဒီတရင်ဘရားထွက်နေလဲဒါတော့ဗျာဒါတော့ကျွန်တော်တို့ဟာလာတင်တန်းဒီမှာတက်ခဲ့တာပဲတင်တန်းကိုတက်လာခဲ့တင်တန်းနဲ့ချင်းချင်းစဉ်းစားပါဗျာဒါပဲရှိတာပါအဲ့ဒါပဲကျော်ဆိုးပါနော်မလုံးဂျုံတော့ဆိုတော့အဲ့ဒါကိုပြောတာအဲ့ဒါကိုပြောတာမင်းတို့ဘလို့ပဲထွက်ငါတို့ PDF ဖွဲ့တွေမှာနားတွေမျက်စိတွေတနိုင်ငံလုံးမှာဖြတ်ကျက်ထားတယ်အဲ့တော့မင်းတို့ရဲ့လှုပ်ရှားမှုတွေနော်မင်းတို့ရဲ့သွားလာမှုတွေကအများနဲ့သတင်းရနေတယ်ဆိုတာအဲ့ဒါပဲအဲ့တော့မင်းပြောရမှာတခွန်းပဲရှိတယ်မင်းရဲတပ်ဖွဲ့ဝင်တွေကိုမတီးစီခြင်းလို့ရှင်ဆော့စီလက်နက်ချခိုင်းတယ်ဟုတ်ပြီလားအဲ့ဒါဆိုလို့ရှင်မင်းရဲတပ်ဖွဲ့ဝင်တွေတီးစီအကြောင်းမရှိအေးလက်နက်မချပဲအဲ့လိုလက်နက်ကင်ပြီးရှောက်ပြီးတော့ကိုချင်းရှောက်သွားနိုင်မယ်ဆိုရင်တော့အဲ့လိုဖြစ်ပါပဲအဲ့တော့တို့ဆန္ဒပြပွဲတုန်းကအရင်တော့ပြောခဲ့တဲ့စကားရှိပါတယ်ကိုရင်နဲ့ကိုနေဘာမှမဖြစ်ဘူးလို့မင်းတို့ပြောခဲ့တယ်လေအဲ့တော့ဟုတ်ပြီမင်းတို့လည်းကိုစကန်းနဲ့ကိုနေဘာမှမဖြစ်ဘူးနော်ထွက်လာရင်တော့ဖြစ်ပါပဲဟုတ်ပြီလားကဲလို့နောက်တဲ့တရင်တပုတ်ဒူရတဲ့ဘုဆက်ပြီးတင်ပြပေးချင်ပါလေဒါကတော့သင်္ကန်းညီတော်နေပြီခမရ356တရင်မှုနဲ့တရင်မှုရဲ့ဇနီးပါဗျာတရင်မှုရဲ့ဇနီးဒီပြောပါဇနီးလက်ဒီတက်မော်သားရဲ့ဇနီးအဲ့တော့အဲ့ဒီအဖွဲ့ကို KNU ကတက်ဖက်လိုက်တဲ့အချိန်ဒီမှာပြည်ခဲ့တဲ့ရပိုင်းက KM နဲ့မြောက်ဝတီမြို့ဒီမှာရှိတဲ့သင်္ကန်းညီတော်မြို့တစ်အနည်းအပြင်သင်္ကန်းညီတော်နေမြို့လို့ခေါ်ပါတယ်အဲ့မှာရှိတဲ့395နဲ့396ကို KNU PDF ဖွဲ့တွေကအင်အားလုံးနဲ့ဝင်တိုက်ပါတယ်တိုက်တဲ့အခါမှာ395တက်ကတော့ယာယီစုပ်ပေးလိုက်ရပါတယ်စုပ်ပေးလိုက်တဲ့နောက်မှာ395နဲ့396ထပ်ပေါင်းပါတယ်ထပ်ပေါင်းတဲ့အခါမှာဒီ396ရဲ့396တရင်မှုရဲ့အမျိုးသမီးပေါ့ဗျာအမျိုးသမီးနဲ့အဲ့မှာရှိတဲ့တက်မော်သားတွေရဲ့အမျိုးသမီးတွေသူတို့ကအဲ့ရလို့ပြောဆိုအခြားသောနေရာကိုထွက်တယ်ပေါ့ကားနဲ့ထွက်တယ်ပေါ့ထွက်တဲ့ခါမှာကျွန်တော်တို့လမ်းဘိုင်းမှာ KNPD တွေကဒီကောက်မိသွားတယ်မိသွားတဲ့ခါကျွန်တော်အဲ့ကောက်မှလိုက်ပါလာတဲ့396ရဲ့တရင်မှုရဲ့အမျိုးသမီးတရင်မှုရဲ့အမျိုးသမီးရဲ့ပြီးရင်ကျွန်တော်ရင်မောင်းဖြစ်တဲ့ဒီတက်မော်သားတယောက်ရဲ့ပြီးရင်ကျွန်တော်အခြားသောဒီတက်မော်သားတွေရဲ့တော့အမျိုးသမီးတွေပါတယ်အဲ့ကားပေါ်မှာအကုန်လုံးပြစ်တပ်လိုက်တာကားပေါ်မှာလည်းပြစ်တပ်လိုက်တာအဲ့ကားပေါ်မှာပဲလုံးဝပြစ်တပ်လိုက်တာပြစ်တပ်လိုက်တဲ့ခါမှာသူတို့ရဲ့ဒီဒဏ်ရာတွေကိုကြည့်တဲ့ခါမှာဒဏ်ရာတွေနဲ့ထက်လင်းနေမှာမှန်တယ်ပေစီနိုင်တော့ညမှာကျွန်တော်ရည်ရွယ်ချက်ရှိပြစ်တပ်လိုက်တာအဲ့တော့အဲ့လိုဖြစ်သွားတယ်အဲ့လိုဖြစ်သွားတယ်အဲ့တော့ဥကောင်းတွေပဲဖြစ်တာเนาะဥကောင်းတွေပဲဖြစ်တာအဲ့တော့ဒီနောက်အဲ့ဒီဓာတ်ပုံတွေမထွက်ပေါ်မလာခင်ပေါ့ဗျာကျွန်တော်သိရတာကဒါတယင်းမှုနဲ့တယင်းမှုအပါဝင်တယင်းမှုရဲ့ဒီဇနီးအပါဝင်ပေါ့ဒီတက်မော်တမောသားရဲ့ဇနီးတွေပျောက်ဆုံးနေတယ်ပေါ့ဗျာသူတို့ကားနဲ့အထွက်မှာပျောက်ဆုံးနေဆိုတာကျွန်တော်သိရတယ်အဲ့တော့ကျွန်တော်တို့ထင်ခဲ့တာကဒီ KNU ဖွဲ့တွေကဒီလူသားချင်းစာနာမှုနဲ့ဒါဒီ73ဘန်းဥပဒေအရစသဖြင့်သူတို့ဥပဒေအရဒီအမျိုးသမီးတွေကိုကျွန်တော်တို့ကထိန်းသိမ်းထားမယ်လို့ထင်ခဲ့တာဖမ်းထားမယ်လို့ထင်ခဲ့တာတိုးတော်လည်းပဲမဖမ်းဘူးခင်ဗျာတခါတည်းတပ်လိုက်တာတခါတော့တပ်လိုက်တာအဲ့တော့ဥကောင်းတွေမှာကျွန်တော်တို့ဂျီထီရာညမာဒီရမတ်မှာဂျီထီရဲ့ဒဏ်ရာလေးနဲ့ထေသွားတာအဲ့တော့လုံချုံတပ်ဖွဲ့ဝင်တွေကဒီဒေသတည်ငြိမ်တဲ့နေမြေဒါဒီနေမြေရှင်းလင်းလုပ်တဲ့အခါမှာတေဆုံးသွားတဲ့တေဆုံးနေတဲ့ဒီတယင်းမှုရဲ့ဇနီးပေါ့ဗျာတယင်းမှုရဲ့ဇနီးအပါဝင်တက်မော်သားရဲ့မိန်းမအမျိုးသမီးတွေပေါ့ဗျာအမျိုးသမီးရင်မောင်းနေပုတ်ပွားတဲ့အလောင်းတွေကိုတွေ့ရှိခဲ့တာဖြစ်ပါတယ်အဲ့တော့တော်တော်လေးကိုဆိုရဲရန်သူကတော့ကျွန်တော်တို့ရန်သူကနေလို့မီးလို့ကျင့်နေတာရန်သူကနေလို့မီးလို့ကျင့်နေအချိန်မှာကျွန်တော်တို့ဒီဘက်ကရေလို့လာလို့ကျင့်နေမယ်ဆိုရင်တော့ဆိုတော့ဝင်ကျွန်တော်ဆိုအိုးအင်းတကလည်းကျွန်တော်တို့អော်ခဲ့ပါတယ်ဘာអော်ခဲ့လဲဆိုတော့ကျွန်တော်တို့တယင်းလေးတွေဖြစ်လာဒီကောင်ဒီကောင်စစ်သားဟောင်းလားမသိဘူးဒီကောင်အော်ကျင်းဝဲ60တွေကဒါရန်သူပြောပြူးကျင်းရမယ်ကျင်းဝဲတွေဒီကောင်ရုပ်ပြတယ်အဲ့တော့တရေလေးတွေမွေးမထားကြပါနဲ့တရေလေးတွေကဒီပြောအဲ့တရေလေးအစွဲလေးတွေထွက်လာမယ်အစွဲလေးတွေထွက်လာပြီအဲ့တရေလေးတွေအစွဲလေးတွေကြီးလာပြီဆိုခင်ဗျဘလူးဖြစ်ပြောင်းသွားပြီ
ဘလူးဖြစ်ပြောင်းပြီးတော့တကောင်လုံးကောက်စားပါအခုကခင်ဗျာကျွန်တော်တို့ကဒီတရေလေးတွေကလည်းမနှိမ်နေနိုင်ဘူးတရေလေးတွေကလည်းအဆွက်ထွက်လာတော့လည်းမနှိမ်နေနိုင်ဘူးအဲ့ဒီတရေရတယ်ခင်ဗျာဘလူးတွေဖြစ်တော့လည်းမနှိမ်နေနိုင်ဘူးအဲ့လိုဖြစ်တာအဲ့တော့ဒီမှာကျွန်တော်ဒီတယုံမှုရဲ့အမျိုးသမီးအပါဝင်တက်မော်သားတွေရဲ့မိန်းမတွေကဲလူလက်ချက်နဲ့တေကုန်ကြပြီတေသွားတယ်တေသွားတယ်အဲ့တော့တကောလုံးတော့ပူသွားပြီနော်ပူတယ်မိကတော့ပူနေပြီအဲ့တော့အဲ့ဒီလူကတော့တင်းပါလေဒါနှိမ့်ပါလားဒီလုံးပူလောင်းပါမယ်ကျွန်တော်မသိဘူးအဲ့တော့အချိန်ကြီးကတော့ကျွန်တော်တော်တော်လေးကိုစိတ်မကောင်းစရာပဲဗျာနော်ပြကြအောင်အမျိုးသမီးတွေဆိုတော့ကျွန်တော်စိတ်ထဲမှာဘာမှမဆိုင်သူ့ယောက်ျားကဒီတောင်ဝင်ထားဆောင်လို့သူကသူ့ယောက်ျားနောက်ကိုလိုက်တာဘာမှမဆိုင်စိတ်နဲ့ဘာမှမဆိုင်သူတို့လည်းဘာမှမဆိုင်အဲ့တော့ဒါတော့ကြည့်ရင်ပြည့်လို့ရပေါ့ဗျာကြည့်ရင်လို့ရအဲ့တော့နေလိုမီလိုပြန်တုတ်ပြန်ပါလားရေလိုလာလိုပဲပြန်တုတ်ပြန်ပါလားကျွန်တော်မသိဘူးဆက်ကြည့်ရမှာဖြစ်ပါတယ်။တရှိတော့အဲ့ဒီကြောင့်မှကျွန်တော်တိုက်ပွဲတွေပြထန်နေပါတယ်။တက်မလို့တော့ကျွန်တော်တို့ဒီလေချောင်းပြုတ်ကိုလက်နဲ့ကြည့်ပြုတ်ကိုတောက်ချောက်ကိုရှင်းလင်းနေတာတွေ့ရပါတော့ PDF တွေလည်းကျွန်တော်တို့အလုံးကြီးနဲ့ပေးပါတယ်။တော်တော်လေးကိုအလုံးကြီးနဲ့ပေးတယ်။လက်ရှိဒီတိုက်ပွဲတွေကဆက်လက်တိုက်ပွဲတွေဖြစ်ပေါ်နေတာဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့ကဆွဲထုတ်တာကဒီသတင်းကိုကျွန်တော်တို့ကတင်ပြတာကနံပါတ်1 KNU ကသူတို့မှခင်ဗျာဘာလူခွင့်မှမရှိဘူး။ဘာမှခင်ဗျာစစ်သုံးမဲ့ဥပဒေရလည်းမရှိဘူး။ဘာမှမရှိဘူးเนาะအမှဘာမှမရှိဘူးလက်ရှိသူတို့ဖမ်းရင်ဖမ်းလို့ရတယ်ဖမ်းရင်ဖမ်းလို့ရတယ်မိမအုပ်စုမိမတွေတက်လာတယ်ကာအဲ့ဒီကောင်မဖမ်းမနဲ့သူတို့မထိန်သိမ်းမနဲ့အကုန်လုံးကိုကျွန်တော်ပြစ်တပ်လိုက်နေရာပါပဲပွင့်ချင်ပြီးအားလုံးတေသွားပါတယ်အားလုံးတေသွားပါမင်းပြောတာနော်တိုင်မူကတောင်းဝန်ထမ်းဆောင်တယ်တိုင်မူဇနီးနဲ့ဘာဆိုင်လို့လဲမင်းတိလားစစ်တပ်ထဲမှာယာရုပေးထားတာတိုင်မူဇနီးဆိုတော့ तू ကဒီဇနီးတွေကိုကုတ်ကဲရတဲ့အထဲမှာ तू ကလည်းတိုင်မူပဲနော်အဲ့တော့စစ်တပ်ထဲမှာကဒီမိမတွေကလည်းတနက်ကြိုင်ကြီးတိုက်ရတယ်။ကင်းဆောင်ရတယ်เนาะဒုတော်လိုင်းတပ်ဖွဲ့တွေကိုပြန်ပြီးတော့ပြန်ပစ်တယ်เนาะပြန်ပြီးခုခံတယ်ဒီလိုအနေအထားမျိုးတွေရှိတယ်။နောက်ပြီးတော့ဒီជីဖြည့်တာတို့เนาะជីတဲပေးတာတို့ဒါမျိုးတွေဒီစစ်တီတွေရဲ့ဇနီးတွေကလှုပ်ရတယ်။အဲ့တော့များသောအားဖြင့်အဲ့ဒီစစ်သားတွေရဲ့မိမတွေကလည်းဒီကိစ္စကိုတက်တက်ကြွကြွလှုပ်တယ်အဲ့တော့မိမရဲ့ယောက်ျားရဲ့မဟုတ်စစ်မြေပြင်မှာပြန်ပြီးတော့တိုက်ခိုက်တဲ့လူမှန်သမျှကရန်သူပဲအဲ့တော့ပြန်ချိန်မုန်းခံရလိမ့်မယ်အဲ့တော့အခုဖြစ်စင်မှာလဲဖြစ်သွားတာကမင်းတို့ကလက်နှက်ချတာမဟုတ်ဘူးနော်ပြန်ပစ်တာပြန်ပစ်လို့ဒီလိုစစ်ပွဲဖြစ်တာအဲ့တော့မင်းမမြင်ဘူးလားမမြင်ဘူးလားမင်းမျက်လုံးကန်းနေလားဥပဒေရှိလားမရှိလားအဲ့မှာ KNU မှာနော်အလင်းဝင်ပြီးလက်နှက်ချတဲ့လူတွေအများကြီးနော်ဘယ်လိုထားလဲမင်းတို့မမြင်ဘူးလားအဲ့လိုလက်နှက်ချလားအဲ့လိုနဲ့ချရင်ဘာပြစ်စရာလိုလဲ။ပြခုခံတာ ਉਹ ပြခုခံတော့ပြရတာဟုတ်တယ်မလား။ဒီတိုင်မှုဇနီးနဲ့တိုင်မှုဇနီးနဲ့ဒီမိမတွေတွားတယ်ဆိုတာကလည်းအောက်ခြေစစ်သားတွေရဲ့ဇနီးတွေမပါဘူးနော်။မင်းတို့အရာရှိဇနီးတွေပဲပါတာနော်။အရာရှိဇနီးတွေနဲ့ဒီရာဂံဘိုးတို့ဘာတို့ပေါ့နော်။ဒီတက်မှာအရာရောက်တဲ့လူတွေရဲ့မိမတွေပဲပါတာ။အဲ့လိုတွားတဲ့နေရာမှာရောဒီတိုင်းလက်လွတ်ဖွက်ချွတ်မင်းတို့ကလွတ်လိုက်လို့လား။နော်။မင်းတို့လုံညုံကြီးနဲ့တွားတာလေ။စစ်သားတွေနဲ့တွားတာ။တွားတော့ပြစ်ခံရတာပေါ့။ပြခံရတော့လက်သွားတာနဲအောင်နေသေးတယ်เนาะအဲ့လိုပြောရတယ်မကောင်းဘူးဟုတ်တယ်မလားအဲ့တော့ဘာပဲဖြစ်ဖြစ်လက်နက်ကင်ပြီးပြန်ပြီးတုံ့ပြန်မယ်ဆိုအားလုံးကရန်သူပဲမိမသည်ဖြစ်ဖြစ်ယောက်ျားသည်ဖြစ်ဖြစ်အဲ့တော့ငါတို့ဒေါ်လာကြီးတက်ဖွဲ့တွေမှာဥမာစေးအကူလုပ်ပေးတဲ့အမျိုးသမီးတွေရှိတယ်เนาะရိတ်ခါတည်ပေးတဲ့အမျိုးသမီးတွေရှိတယ်မင်းတို့ဘက်ကရောညှာတာမှုရှိလို့လားเนาะမျိုးသမီးရဲ့ဘာရင်မညှာတာဘူးမင်းတို့လည်းပြစ်တာပဲမင်းတို့လည်းတတ်တာပဲเนาะအဲ့တော့ရန်သူကရန်သူလိုပဲကျင့်ရမှာပဲအဲ့တော့မင်းပြောသလိုပေါ့ငါတို့ကတော့နေလိုမီလိုပဲကျင့်ပါပဲเนาะနောက်တစ်ခုကတော့ဘောမရရက်ွက်မှာသူတို့ဂုံပြုတ်ထားတာပေါ့เนาะဂုံပြုတ်ထားတဲ့ဓာတ်ပုံလေးတစ်ခုစာသားလေးတစ်ခုထွက်လာတယ်အားလေးရှိချင်းလို့ကျွန်တော်ဖတ်ပြမင်းများတဲ့เนาะအဲတူတိုင်းဘူကိုပေါ့တိုင်းဘူကိုဆိုတာသူကတတကကိုပေါ့เนาะတမ်းလို့တမ်းပြင်းလေးချင်းအကြောင်းအဲအဲ့ဒီမှာဆုတ်ခွာတဲ့အဖွဲသတင်းပေါက်ကြလို့အကုန်ဒီမှာကြာဆုံးငုံနေတယ်စစ်တီများအလေးပြုဂုံပြုတ်ပါတယ်အဲ့ဒီလိုပါဆိုเนาะအဲ့တော့နောက်ထပ်ဓာတ်ပုံလေးတစ်ခုရှိသေးတယ်เนาะအဲ့ဒါတော့ဘာလဲဆိုတော့ဘုန်းကြီးနှမျိုးစင်ရဲ့အောက်မှာလာပြီးတော့မှာ comment တစ်ခုပေါ့เนาะပုံမှုတည်လို့ရှိရင်တဲ့မိုးဆိုးမကတိန်း6000တန်မြေကွာတဲ့เนาะရဲဘော်ခိုင်းတော့ကအမဲသားဖြစ်သွားရင်မိုးဆိုးမကလိုင်းကန်းကနေနှင်ထုတ်ခံရတယ်တဲ့ပင်စင်လာစာအတက်အာမကန်ကြီးလုံးဝမပြီးပါတဲ့အဲ့တော့မตาချင်းတူရင်ပဲเนาะမိုးဆိုးမချင်းကွဲတယ်ဟုတ်လားမိုးဆိုးမချင်းကွဲတယ်အဲ့တော့ဒီမင်းအောင်လိုင်းရဲ့လက်အောက်မှာရှိနေတဲ့စစ်သားတွေရဲ့မိမတွေနော်စစ်သားတွေရဲ့မိမတွေခမားတို့ကိုပြောချင်တာခမားတို့ကအဓိကကြားတယ်နော်ခမားတို့ကမြှောက်ပေးမနေနဲ့နော်ဟိုမှာခမားတို့ယောက်ျားတွေကတော်တော်ဒုက္ခဒုက္ခတွေနဲ့ရင်ဆိုင်နေရတယ်အဲ့တော့ခမားတို့အဲ့အောက်ထဲကထွက်နိုင်ဖို့စူးစမ်းကြနော်ဒါလေးပဲပြောချင်တယ်ဟာလာအဲ့တော့မစူးစမ်းရင်တော့ခမားတို့ခုနပြောသလိုပဲနော်မုတ်ဆိုးမချင်းတူပေမဲ့ခမားတို့ရဲ့ဘဝဟာနောက်ဆုံးဟိုနေရာရောက်သွားနိုင်တယ်နော်အဲ့တော့ကိုယ့်ကိုယ်တီးကြပါဗျာနော်ခမ
မားတို့ရဲ့အိမ်ရှိကိုတော့ရောက်လာပြီ။ဟုတ်ကဲ့ပါ။ကျွန်တော်ရဲ့ဒီနေ့တင်ဆက်မှုတော့ဒီလောက်ပါပဲ။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။